ကချင်ပြည်နယ်အတွင်းမှာစစ်ရေးရရေးပါလှုပ်ရှားနိုင်တဲ့ကုန်းလမ်းနဲ့ရေလမ်းစစ်ဆင်ရေးလမ်းကြောင်းတွေကိုကချင်လွတ်မြောက်ရေးတပ်မတော် KIA ဦးဆောင်တဲ့ပူးပေါင်းတော်လှန်ရေးတပ်တွေကထိုးစစ်ဆင်တိုက်ခိုက်နေပါတယ်။ကချင်ပြည်နယ်မြို့တော်မြကြီးနားတပတ်ကမ်းမှာရှိတဲ့ဝိုင်းမော်ကနေဗမော်ထိပေါက်တဲ့မြကြီးနားဗမော်ကားလမ်းလျှောက်ကစစ်တပ်ရဲ့စစ်ရေးရရေးပါတဲ့တက်စကန်တွေကိုမတ်လ9ရက်နေ့မနက်ပိုင်းကစပြီးထိုးစစ်ဆင်တိုက်ခိုက်နေသလိုတခြားမြို့နယ်အသီးသီးမှာရှိတဲ့ဗျူဟာကျတဲ့စစ်ကန်တွေကိုပါတိုက်ခိုက်နေတာဖြစ်ပါတယ်။မြကြီးနားဗမော်လမ်းကြောင်းကိုထိုးစစ်ဆင်ရမှာ၃ရက်အတွင်းစခန်းပေါင်း20ကျော်ကိုသိမ်းပိုက်နိုင်ခဲ့တယ်လို့ KIA ဘက်ကထုတ်ပြောထားပါတယ်။ဒီအထဲမှာခါရာဘွန်ဖုံပြန်ဘွန်နဲ့ခလာရတလေးနှစ်လိုစစ်ရေးရရေးပါတဲ့စခန်းကြီးတွေပါဝင်ပါတယ်။ဒီလမ်းကြောင်းကိုထိန်းချုပ်နိုင်လိုက်ရင် ARA မြစ်အရှိတ်ဘက်ကန်တစ်ခုလုံးကကုန်းလမ်းစစ်ဆင်ရေးတွေကိုဖျက်တောက်နိုင်မှာဖြစ်သလိုမန္တလေးဘက်ကတက်လာမဲ့ ARA မြစ်ကြောင်းကိုပါထိန်းချုပ်နိုင်မှာဖြစ်တယ်လို့စစ်ရေးအကြက်ခတ်တို့ကမှတ်ချက်ပြုပါတယ်။ဒီလိုလိုတို့အတွက်လည်းရည်ကြီးတဲ့အလန်တကျော်စိတ်ရှိပါတယ်။ဒါကြောင့်ကျွန်တော်တို့ကတော့အဲ့ဒီနေ့မရှိလင်းရဲ့တော့တာဖြစ်ပါတယ်။ကျွန်တော်တို့အတွက်လည်းတော်ရည်လာရည်ကစားကျွန်တော်တို့လိုက်သားဘုလင်းအမေသာချစ်ချော်နေတဲ့နေရာဒီစခန်းတွေဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ကတော့အဲ့ဒီစခန်းတွေကိုတင်ပို့ချုပ်စားတာဖြစ်ပါတယ်။ဘုံရော့ေးချာချာချာညောရာမိုင်းမက်ရှလာခုနှစ်ရက်လေးကစခဲ့တဲ့မြကြီးနားဗမော်လန်စစ်စင်ရေးမှာခါရာဘုံဖုံပြန်ဘုံဘုံရဲ့ဘွန်းခန်းကန်ဘွန်းအင်တန်ဘွန်း .9369 နဲ့ .259 လေရင်ကွင်းစခန်းတွေအပါအဝင်စစ်ရေးဖြူဟာရစိုးမိုးနိုင်တဲ့စခန်းတွေကိုတပြိုင်တည်းတိုက်ခိုက်ခဲ့တာဖြစ်ပါတယ်။တိုက်ခိုက်ရရှိခဲ့တဲ့စခန်းတွေထဲမှာလိုင်စာဌာနချုပ်ဝင်းကျင်ကစခန်းတွေလည်းပါဝင်ခဲ့ပြီးအဲ့ဒီစခန်းတွေဟာဌာနချုပ်ကိုနှစ်ရှည်လာများချင်းချောက်ပစ်ခတ်နေတဲ့တပ်တွေဖြစ်တယ်လို့စစ်ရေးအကဲခတ်ဦးကပြောပါတယ်။ KIA နဲ့ပူးပေါင်းတပ်တွေဟာမြကြီးနားဗမော်လမ်းကြောင်းတွေမကဘဲမြကြီးနားပူတာကိုမြကြီးနားဖားကတ်မြကြီးနားအင်းတို့စတဲ့စစ်စင်လမ်းကြောင်းတွေကိုလည်းဖျက်တောက်တိုက်ခိုက်နေတာတွေ့ရပါတယ်။မြေပြင်မှာတော့စစ်တပ်ဟာကုန်းချောင်းနဲ့ရေချောင်းကစစ်ကူပို့နိုင်ရင်မရှိတော့ဘဲလေချောင်းကသာစစ်ကူပို့နိုင်တော့တဲ့အခြေအနေကိုရောက်ရှိနေပြီးစခန်းတွေလည်းအလွယ်တကူလက်လွတ်ဆုံးရှုံးနေရပါတယ်။ဘန်လေးရွှေကဘမော်လမ်းနေလဲကျွန်တော်ကတော်များထိုင်ဝဲရွှေကနဲ့ဘမော်ချောင်းတော့ပိတ်ပြီးဆက်ပြီးဆိုတော့ဘမော်ချောင်းပိတ်ထားလို့ဖြစ်နေတာပေါ့အဲ့လိုဝိုင်းထားလို့ဖြစ်နေတာပေါ့စီးချင်အဲ့ဘက်တဲ့ဟိုတော့မြေပေါ်တော့အဲ့လိုက်စားပုံမော်ဖြစ်ချင်ဒီစကိုင်းရှမ်းတော့တောက်လျှောက်ဘန်းတောင်းတော့နေတာပဲဒီ KIA ဥဆောင်တဲ့ကချင်ပြည်နယ်အတွင်းကစစ်စင်ရေးတွေမှာရခိုင်တက်တော်အမျိုးသားညီညွတ်ရေးအစိုးရ NUG လက်အောက်ခံပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေကချင်ပြည်သူ့ကာကွယ်ရေးတပ် KPDF တွေနဲ့တခြားပူးပေါင်းတပ်တွေပါဝင်တယ်လို့မြေပြင်သတင်းရင်းမြစ်တွေကပြောပါတယ်စစ်တပ်ဟာရှမ်းပြည်နယ်မြောက်ပိုင်းမှာစတင်ခဲ့တဲ့2020စစ်စင်ရေးမှာအကြီးအကျယ်ကြာရှုံးခဲ့တယ်လို့ရခိုင်ပြည်နယ်ကရင်ပြည်နယ်ကယားပြည်နယ်နဲ့ပြည်နယ်နဲ့တိုင်းအစ်တီကစစ်စင်ရေးတွေမှာလည်းနေ့စဉ်နဲ့မျှကြာရှုံးနေတာဖြစ်ပါတယ်ဒီကအခုအချိန်မှာစစ်တပ်ကိုတွားတိုက်ဖို့ကတွားတိုက်ဖို့ကျွန်တော်တို့ဟိုကလူတွေပေါ့နော်ဘာလို့လဲဆိုတော့စစ်တပ်မှာကျွန်တော်တို့မြင်နေရပဲတကယ်စစ်မျက်နှာဟိုစစ်မြေပြင်နေမှာစစ်တပ်ရဲ့တိုက်ခိုက်နိုင်ရေးစွမ်းရည်ဒီကဘယ်လောက်ထိရော့ကျသွားလဲနောက်ပြီးတော့သူတို့စစ်သားတွေရဲ့စိတ်ဓာတ်ကဘယ်လောက်ထိရော့ကျသွားလဲဆိုတော့ဒါအားလုံးပေါ့နော်ဒီနိုင်ငံတွေမှာလည်းမဟုတ်နိုင်ငံပြင်ပကနိုင်ငံတကာလေးလာစောင့်ကြည့်သူတွေပါတော့ဒါအားလုံးပြစ်တက်သွားဖို့မြင်တွေ့နေရပါတယ်အဲ့တော့ကျွန်တော်တို့ကတွားတိုက်ဖို့ပဲလူတော့တာပေါ့နော်ဒီစစ်တပ်မှာအဓိကတော့အချင်းချင်းကြားယုံကြည်မှုနဲ့အထောက်အမိန့်နိုင်ငံမှုတွေမှာတော်တော်လေးကိုအားနေလာ။နောက်ပြီးသူတို့ခေါင်းဆောင်တွေကဘာလုပ်နေလဲ။သူတို့ဘာအတွက်စစ်တိုက်နေရလဲဆိုရယ်အဲဟိုတော့တွေးခေါ်စဉ်းစားချက်တွေပါဒီစစ်သားတွေစီမှာဝင်လာပြီလို့ကျွန်တော်တို့ပြောလို့ရရပါတော့